ိန်ခေါ်မှုတစ်ခုကတော့လူတွေအားလုံးကိုကူညီပေးနိုင်ဖို့ပါပဲ။ခေတ်မီစမတ်ဖုန်းများမှတစ်ဆင့်လေယာဉ်မြေစိုက်ပျိုးရေးစီမံခန့်ခွဲမှုများကိုပုံမှန်ချောမွေ့စွာစီမံနိုင်ဖို့ကြိုးပမ်းနေပါတယ်။မြေကြီးမှာရွှေတိအောင်ဆွမ်းဆောင်ပေးနိုင်တဲ့မိတ်ဆွေကောင်းတယောက်လည်းဖြစ်ချင်မိပါတယ်။ Yammar စင်ကူနိုင်ငံနဲ့ပူးပေါင်းပြီးစက်မှုမျိုးတော်ပုံစံတည်ထောင်ဖို့ဆွေးနွေးနေတယ်လို့ယင်းနှိမ့်ညွတ်မှုနဲ့ကမ္ဘာများညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးမင်းစောဦးကပြောပါတယ်။ Industrial City လို့ဟာမျိုးဖြစ်လာအောင်ကျွန်တော်တို့ကဟိုဝင်းလင်းလီဖိတ်ခေါ်နေပါတယ်ကျွန်တော်တို့ကိုရီးယားနဲ့ KMIC လို့ဒီလိုမျိုးစင်ကာပူနဲ့ဒီလိုမျိုး industrial city industrial complex လို့ဟာမျိုးဖြစ်နိုင်ဖို့ကျွန်တော်တို့ကဟိုဒီအစည်းအဝေးမှာဆွေးနွေးသွားမှာဆိုတော့ဟိုကျွန်တော်ထင်တယ်ဤပညာမြင့်လုပ်ငန်းတွေလည်းပါလာမယ်နောက် education sector လည်းပါလာမယ်နောက်ဒီ industrial city လို့ဟာမျိုး city development လို့ဟာမျိုးတွေပါကျွန်တော်တို့စဉ်းစားထားပါတယ်ဆိုတော့အဲ့လိုဟာမျိုးတွေဝင်လာနိုင်ပါတယ်ခင်ဗျကျွန်တော်ဖိတ်ထားမှာပေါ့နော်ဒီလာထဲမှာပဲမြန်မာနဲ့စင်ကာပူနိုင်ငံကြားယင်းနှိမ့်ညွတ်မှုမြင့်တင်ရင်းနဲ့အကာအကွယ်ပေးရေးဆိုင်ရာသဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့ပါသေးတယ်။လက်ရှိအချိန်ထိမြန်မာနိုင်ငံမှာစင်ကာပူနိုင်ငံကယင်းနှိမ့်ညွတ်မှုအများဆုံးဝင်ရောက်လုပ်ကိုင်နေတဲ့နိုင်ငံအဖြစ်ရပ်တည်နေပြီးတရုတ်နဲ့ထိုင်းနိုင်ငံတို့ကဒုတိယနဲ့တတိယအများဆုံးလုပ်ငန်းလုပ်ကိုင်နေတဲ့နိုင်ငံတွေအဖြစ်ရပ်တည်နေပါတယ်။စက်တင်ဘာ29ရက်ကပြုလုပ်တဲ့ယင်းနှိမ့်ညွတ်မှုကော်မရှင်အစည်းအဝေးမှာတော့ပြပယင်းနှိမ့်ညွတ်မှုပမာဏအမေရိကန်ဒေါ်လာ148သန်းကျော်နဲ့ကျပ်သန်း2000ပမာဏရှိတဲ့လုပ်ငန်း6ခုကိုခွင့်ပြုပေးခဲ့တယ်လို့ကော်မရှင်ရဲ့ထုတ်ပြန်ချက်အရသိရပါဗျ။ဒီလုပ်ငန်း6ခုဟာငွေမြူရေးကဏ္ဍ၊ကုန်ထုတ်လုပ်မှုကဏ္ဍ၊ဟိုတယ်နဲ့ခီးသွွားကဏ္ဍ၊အခြားဝန်ဆောင်မှုကဏ္ဍနဲ့သတ္ထုကဏ္ဍတို့ဖြစ်တယ်လို့ဆိုပါတယ်။ယခုနှစ်ဩဂတ်စ်လကုန်အထိနိုင်ငံပေါင်း50မှာစီးပွားရေးကဏ္ဍ12ခုမှာယင်းနှိမ့်ညွတ်မှုလုပ်ငန်းပေါင်း1800ကျော်နဲ့စုစုပေါင်းအမေရိကန်ဒေါ်လာတန်ပေါင်း8000ကျော်ယင်းနှိမ့်ညွတ်တဲ့လုပ်ကိုင်ခွင့်ထုတ်ပေးထားတယ်လို့သိရပါတယ်။စီးပွားရေးကဏ္ဍ12ခုမှာရေနံနဲ့သဘာဝတန်ခွေကဏ္ဍမှာဝင်ရောက်လုပ်ကိုင်မှုဟာအများဆုံးဖြစ်ပြီးလျှက်စစ်ကဏ္ဍနဲ့ကုန်ထုတ်လုပ်မှုကဏ္ဍမှာလည်းဝင်ရောက်လုပ်ကိုင်မှုများပြားနေတယ်လို့စီးရင်တွေကဖော်ပြထားပါတယ်။